မင်္ဂလာပါခင်ဗျာကျွန်တော်ကတော့အန်ကိုဦးဇင်မဒီဝီရုံးမြင့်တဲ့ညရဲ့မနက်9:00ချိန်ရရှိတဲ့သတင်းတွေကိုတင်ဆက်ပေးတော့ဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေလို့အခုသတင်းတွေကိုလည်းရှုစားကြပါပါခင်ဗျာနာတာရှည်ယောဂရှိသူတွေမှာကိုဗစ် 19 ယောဂမဟုတ်တဲ့နာတာရှည်ယောဂနှစ်ခုစလုံးရှင်တွဲဖြစ်ပေါ်သူတွေမှာပြင်းထန်တဲ့အခြေအနေမရောက်အောင်စောစောကုသဖို့လိုအပ်ပါတယ်လို့ ဒီသူကျမ်းမာကြီးမြင့်တင်ရေးဌာနရဲ့တာဝန်ရှိသူကပြောပါတယ်။နာတာရှင်မရှိရပါလေ။ကိုယ်နဲ့ထုတ်တယ်ပေါ့။အရင်များကအထက်အကြီးကြီးပဲပြီးပြီးတော့ပြီးဆုံးတယ်ပေါ့နော်။အဲ့တော့သမတေနုံးကြီးပြန်ရှင်ကြီးကတော့နာတာဒီရောဂါကိုသူရဲ့ကြီးကျူပေါ့။ကြီးကျူလို့နှလုံးလို့ပေါ့နော်။သေးလို့အဲ့ဒီလူကြီးမှာကြောက်ကြတယ်အဲ့ဒီလူကကိုပြောတယ်ပေါ့။အဲ့တော့အဓိကကတော့ဟိုခုနလိုမျိုးပေါ့။တေ
ရှိမှာနာတာရှိယောဂရှိသူတွေကိုအဓိကပံ့ပိုးပေးနေတဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကမကူးဆက်နိုင်တဲ့ယောဂများကာကွယ်ထိန်းချုပ်ရေးအတွက်ပြည်သူ့ကျန်းမာရေးပိုင်တာဝန်ယူထားတဲ့ဌာနအနေနဲ့လည်းနာတာရှိယောဂခန်းစားရသူတွေစေဝါမပြတ်လက်အစီအစီစီမံထားတာအပါအဝင်ယောဂရှိသူတွေအတွက်နိုင်ဆုံးအိမ်ပြန်မထွက်ဖို့နဲ့စေဝါတွေအတွက်မိသားစုဝင်တွေကပဲသက်ဆိုင်ရာဆေးရုံတွေမှာဆေးကိုယူပေးလ
ဒီလိုကြီးကြိုးတမားလေးကလည်းဒီတို့မျိုးအပြင်ကိုထွက်မယ်ဆိုရင်သူကဦးဇက်နိုင်ပြင်များတော့ဒီပါလို့ပြောရချင်းမှာအဲ့တော့သူတို့ကဘယ်လိုဈေးခုခံမလဲပေါ့အဲ့ဒီလူတွေကိုဂျာတို့ကတမိုက်ဌာနကိုတက်နေတဲ့နောက်တော့မလာပါနဲ့လို့တော့ဂျာတို့ပြောရတယ်ပေါ့နော်မလာပါနဲ့ဈေးဝပစ္စည်းတွေကိုတော့မင်းရဲ့ဆွေမျိုးသားချင်းတွေကလည်းမကင်တမိုက်ဌာနကိုလာပြီးတော့ဈေးတွေ ဆက်လက်တော့မှန်ဖို့တောက်တုံရအောင်လာယူပါလို့ကျွန်တော်ပြောချင်တာ။ဒီဘောဆိုတာကကိုပြီးတော့မဟုတ်သူတို့ဒီစီဂျိုတက်တယ်တွေးတိုးနေတာတက်တယ်နော်။ဆိုတော့အဲ့လိုမျိုးအိုက်ဝန်တန်းလေးကိုပြောပါကျွန်မဝန်တန်းကလည်းသူတို့ဘောနော်အလုပ်များတွေဒါတွေကနေတော့တတိပေးပါလို့ပြီးတော့ကျွန်တော်ပြောချလာတာရှိတယ်။အဲ့ဒါမိုင်းစတာလောက်ကလေးကကျွန်တော်ချက်ထုတ်ပြီးသား။ စီဂျိုယောဂနဲ့ပတ်သက်တဲ့အခြေအနေတွေကိုလူနာရေးအနေနဲ့ဆရာဝန်ညွှန်ကြားချက်ရယူပြီးဆေးဝါးကုသနိုင်ဖို့မကူးဆက်တဲ့ယောဂများဆရာဌာနကဟော့လိုင်းဖုန်းကိုဆက်ပြီးမေးမြန်းနိုင်မယ့်အစီအစဉ်ကိုလက်ရှိမှာအစီအစဉ်နေရလို့ဆိုပါတယ်။ကျွန်မမေးစုပါ။ကျွန်မရေညွှန်ကြားချက်တွေကိုလိုက်နာတဲ့ဆက်ရုံအလုံးုံနဲ့အသေးစားစီးပွားရေးလုပ်ငန်းတွေကိုပြန်လည်ဖွင့်လှစ်ခွင့်ပြုမယ်လို့အော်
mishi jishu sese dwa ma pibi laina sawe tashi bi asin e yare kong janyu kong jobe sayonwe ateza alesa longanwe go odwala sanye nega sabi pianle pungwen bida ma pibare shangunay nega kong janyu kong jobe cmb longanwe go sadimala nasat leye nega ne odwala nasat leye ne di yayi pei kain tabi me လုံသမားတွေရဲ့လောက်ကန်ခွင်လန်းမဆုံးရှုံးစေဖို့နဲ့စီးပွားရေးလုပ်ငန်းများစဉ်ဆက်မပြတ်လောက်ကန်နိုင်မှုအတွက်ကျမကြီးဆိုင်ရာကန့်သက်ချက်တွေကိုထိန်ကြီးဆောင်ရွက်လိုက်တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လာစစ်တုံးခနာပြင်ထားတဲ့အဆင့်အေဆိုရင်တော့လုံခြုံစိတ်ချရမှုရှိမှာမဟုတ်ပဲစီးပွားရေးရလိုအပ်လို့ဖွင့်ရမယ်ဆိုရင်လည်းဒီစနစ်ကျကျလေးဖွင့်ပေးစေခြင်းပြီးလိုင်းနာဖို့မရှိတ
phoega darida do tata anga pio bare kamya. Siakong dain dwe nga lumu pulo ye amaga mshi de lo tari dwe to ugo ngwitje tong tong topambu ngwitje bilien nese jo siatare lo tia bare saji ga pipu tara bakna.
လူမှုဖွံ့ဖြိုးရေးမှာအကျုံးဝင်မှတ်ပုံတွေထားရမှရှိရလုပ်ငန်းကဏ္ဍတွေမှာလုပ်ကိုင်နေတဲ့လူသားတွေအတွက်ရှင်းဝင်တိုင်းအစိုးရကတအူးကိုငွေချက်3000ထောက်ပံ့ပေးနိုင်မှုစီစဉ်နေပါတယ်လက်ရှိထောက်ပံ့ပေးရမယ့်အမှတ်ခံမှုဝင်ထားတဲ့လူသမားဦးရေဟာ6သိန်း8000လောက်ရှိရလို့ခန့်မှန်းထားပြီးစီးရင်ပြောင်းလဲတွေကိုသိရှိနိုင်မှုစင်ကာအဖွဲ့တွေဖွဲ့စည်းဆောင်ရွက်နေတယ်လို့ဒီထောက်ပံ
ဒီတော့ဘာမှမကိုအလို့သမားညွန်ကြိုင်ဦးစီးဌာနကကောက်ခံတဲ့လုံတန်းအင်အားစင်ဆက်လက်တွေပေါ်ကိုအခြေခံပြီးဒီစင်မှာပါဝင်တဲ့အလို့သမားတွေလက်ရှိအလို့သမားဖြစ်နေသေးလားမဖြစ်တော့လားဆိုတာတွေကို ဌာနဖွဲ့စုံပါဝင်တဲ့စင်ကောက်ဖွဲ့တွေကစစ်စစ်ပေးမှဖြစ်တယ်လို့ညွန်ကြိုင်မှုကဆက်လက်ဆိုပါတယ်လူသမားညွန်ကြိုင်ဦးစီးဌာနမှာပြည်ရဲ့စင်ကိုပေးစုပါတယ်ပေးစုပြီးလို့ရှိရင်အဲ့ဒီလူသမားရဲ့စင်ကိုဒီကြည့်ဖို့အတွက်ဒါကတရှိကားထဲမှာမတူသေးရလူသမားဖြစ်နေတာလေအရင်တော့ပေးတဲ့စင်ကတော့သာပေါ့ဆောက်သိချက်တော့ပေါ့တရှိကားထဲမှာမတူသေးရဖြစ်နေတာလေကျွန်တော်မဖြစ်တော့ဘူးဒါလ
시즌가 알로드마 폐지리 알로드마루 이자마로 자들인 다시네비 발로봉산은에 비매 발로 알로드마루 이조 간사권자 시매 만드켈로 어트 알로드마루 인해 발로 사우타나인의 소라리고 아우토바 사연의 년이 반디 토변함시디라모 드켈로 어느의 알로드마루이시 드린 찰라미야시의 네타피네예로 아션리바라 에프웨가 마차비벼수 타바레 ဟုတ်ပါပါဆိုတော့ဟိုပညာလောက်ရမရှိမယ်စီအောင်လည်းလူမှုလို့ရအောင်အဲ့ဒီဟိုလူတက်တော့ဆိုတာတက်တာဆက်တာလည်းမရှိဘူးရက်ခွေးရုံးတွေကိုစာပို့ထားတာလည်းမရှိဘူးတကယ်လို့တော့ပေါ်ပေါ်အောင်ဆိုတော့ရက်ခွေးရုံးတွေကိုစာပို့ရတယ်လူတွေကဆက်စာတယ်ပို့ချပြီးတော့ရောအဲအမှန်ပါအလုံးစက်စာကတ်ပြီးတော့အဲ့လိုမျိုးလုပ်မယ်ဆိုတော့အခုအမှန်သိကြတယ်လို့တမတော်ရကျမနဲ့အကစားဝင်ကြီးဌာနအနေနဲ့ရန်ကုန်
ဒီနေ့ကတော့အမေထုတ်ပြန်ထားတဲ့ကာလမှာလူမှုကွန်ရက်အာမခံမရရှိရလို့သားတွေအတွက်အစိုးရကထောက်ပံ့ပေးနိုင်မှုစီစဉ်နေတာပါကျွန်မစာကြည့်ပါမဲယုံကိုကိုရိုင်ကိုကြလာရောက်ဆန္ဒမဲမပေးနိုင်တဲ့အသက်60နှစ်ထက်အသက်ကြီးရင်သူတွေကြိုတင်ဆန္ဒမဲပေးနိုင်အောင်ဆောင်ရွက်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရက်ွက်ကြီးရောအုပ်စုကော်မရှင်အဖွဲ့ဝဲတွေကိုအော်တိုဘာလ10ရက်နေ့မှာထုတ်ပ
km 마 뺨냐 루위 9000 택시에 묘내리가 아따 60 조리고 어르바라 29년에 가니 노말라 9년에 디 네마 베 조데 메 빼내모 따산야 약괴 찌와 커미션 어퍼 괴리가 시즌 싸우야 빼야 마 펴바레 자 묘내리 마로 고라이 메 빼내네 아체니 시인 유껏 베 커미션 어퍼 괴용리 마 조데 메 빼내모 네 점마리 치니 야 고라이 라 메 빼내네 아따 찌즈루리고 네인가 니베 조딩 매배나이모 역지 커미션 어퍼리가 롯상 빼야마 피드레로 뉘운자타바레 디스투얀 킬로미터마 뺨냐 루위 9000 택시레 묘네리가로 양강 땅 뒤마 29 묘네 티 시네비 만드레 땅마로 마아옴미 챤이타산 챤먀타시 옴미타산네 삐진 드고 묘네로 바오니다레 피드바레 크냐 တရင်မီဒီယာအလုပ်ကိုမလုပ်ဘဲရွေးကောက်ပွဲသတင်းယူခွင့်တောင်းခံတဲ့အဖွဲ့အစည်း၄ခုကိုရွေးကောက်ပွဲသတင်းယူခွင့်ကတ်တွေထုတ်မပေးဘူးလို့ဘူတိုင်းကော်မရှင်ကပြောပါတယ်ကိုမင်းညိုကပြပို့ထားတာပါခင်ဗျာအခုလာမယ့်2024ရွေးကောက်ပွဲမှာသတင်းယူနိုင်ဖို့အတွက်ပြီးခဲ့တဲ့ရက်တွေကပြေခရင်ရွေးကောက်ပွဲကော်မရှင်ယုံနဲ့ဗကိုးတိုင်းရွေးကော်မရှင်ယုံတွေမှာသတင်းတော့တွေကိုသတင်းယူခွင့်ကတ်
ဖွဲ့စည်းရေးအလုံးသမားတွေအကြမှာတော့ဂျာတဲ့တဲ့တာရှိနေပြီဘလို့ဖွဲ့စည်းလေးကအမိမြေပူကင်းဘေဘီယိုတိုင်းနဲ့အမန်တရားဘက်တော်သားဆိုတဲ့ဖွဲ့လေးဖြစ်တယ်လို့လည်းသူကပြောပါတယ်ဘေဘီယိုတိုင်းဒါပြီးတော့အမန်တရားဘက်တော်သားတော့အမိမြေနောက်မှုကင်း
အဲ့ဒါဒီကတကယ်လို့ဦးနေမိရအနေနဲ့ရှောက်ပြင်ကိုလက်မခံနိုင်လို့ဆက်ထွက်တယ်။ဒေဗီသားဆိုတဲ့သူပယ်ဖြတ်ခိုင်းနေတယ်။သူကဟိုလက်ကိုမခံနိုင်ကြတော့အခုလာမဲ့ရွေးကောက်ပွဲမှာသတင်းရယူလို့တဲ့သတင်းတော်များအနေနဲ့မိမိကိုကိုစားပြုတဲ့ပြည်တွင်းသတင်းမီဒီယာအဖွဲ့ကတာဝန်ပေးစစ်လို့ကြောင်းအထောက်အထားနဲ့သက်ဆိုင်ရာခရိုင်ရွေးကောက်ပွဲကော်မရှင်ထံမှရှောက်ထားရမှာဖြစ်ပါတယ်။အ
ဒီနေ့ဒီကောင်စီကပြောပါတယ်ဟိုကောင်စီရသဖို့ရွေးချယ်နေတဲ့ဒီလိုဟိုတုံ့ပြန်တာတော့ကျွန်တော်တို့ကကြိုးစားတာပေါ့နော်ကောင်စီနေနဲ့လေခေဟိုလိုအပ်ရင်ပေါ့လေတခြားတော့ငွေရင်းတင်တာအဲ့လိုမျိုးကျင့်ဝင်နေကြီးတဲ့ဟာတွေငွေရင်းကကျင့်ဝင်နေကြီးတဲ့အနေခံတဲ့နောက်တွေကြတော့ပါအဲ့လိုမျိုးဟာတွေရှိနေလိုအပ်ရင်လည်းသိရင်လေဟိုဆက်ပြီးတော့ချိန်ဆက်တာအပ်ပြီးလုပ်တော့ကျွန်တော်လုပ
ဒီနေ့နံနက်ကိစ္စကမြေကွန်ပေါ်ရင်တစ်ခုတည်းတော့မဟုတ်ပါဘူး။ကျန်တဲ့တော့ဟိုမာလင်တင်မှန်ကိုတို့တခြားတော့နောင်မှန်ကိုတို့တခြားတော့ကိစ္စတွေကဟိုမြေမှုကိစ္စတွေမှာလည်းတော့ငွေညှင်းနေတယ်ရှိတယ်ဘောနော်။မော်ဒယ်မတော်စာချင်းမှုတွေမှာကောင်းတင်နေလည်းဆက်ပြီးကျန်တာပေါ့ ဘုရားရှိရဲ့နတ်ကတော့တရားဝေစုမှုရဲ့လက်ဆောင်ရဲ့ဖွဲ့စည်းတယ်လည်းပူပေါင်းဆောင်ရွက်ဖို့ဟိုကျက်မှတ်ပေးဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်။နိုင်ငံတကာသတင်းမီဒီယာများကတော့ပြန်ကြားရေးဝန်ကြီးဌာနမှာရှောက်ထားရမှာဖြစ်ပါတယ်။အဲ့လိုရှောက်ထားမှုကိုအော်တိုဘာလ23ရက်နေ့နောက်ဆုံးထားပြီးရှောက်ထားရမှာလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ကြေညာထားပါတယ်။ကျွန်တော်မင်